အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ပုံနာစကားနွားနာမဝင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှီရှီတုန်းကကန္နာရတိုင်းတက္ကသိုလ်ပြီးမှပုံနာတစ်ယောက်ရှိတယ်။သူဟာနွားတစ်ခါကိုမွေးမြူထားတယ်။အဲ့ဒီနွားကိုကောင်းကောင်းထားပြီးကောင်းကောင်းကြွေးမွေးထားတယ်။ตาတစ်ယောက်လိုလည်းသဘောထားတယ်။အဲ့ဒီနွားရဲ့နာမည်ကိုနန္ဒီဝီတာလာလို့မှဲခေါ်ထားတယ်။တနေ့မှာတော့နွားကဒီပုံနာဟာငါ့ကိုတားတယောက်လိုသဘောထားပြီးကောင်းကောင်းမွန်မွန်ကြွေးမွေးပြုစုဆောင်လျှောက်ထားတယ်။သူကျေးဇူးတွေငါ့ဘော်မှာအများကြီးရှိနေတယ်။ကျေးဇူးပြန်ဆက်ပေးသေးတယ်လို့စဉ်းစားနေမိတယ်။အဲ့ဒီအခါမှာသူ့သခင်ပုံနာကိုပုံနာကြီးဒီမြို့မှာရှိတဲ့တထေးကြီးတယောက်ထံသွားပါ။ကျွန်ုပ်မှာနွားတစ်ကောင်ရှိတယ်။အဲ့ဒီနွားကဇဘူဒိတ်ကျွန်းမှာခွန်အားအကြီးဆုံးဖြစ်တယ်။တဇက်တဲ့တွဲထားတဲ့ကုံလဲတရားကိုတကောင်တဲနဲ့ဆွဲပြနိုင်တယ်လို့ပြောပါမယုံရင်လက်တွေ့ပြမယ်ဆိုပြီးအသက်ပြတစ်ထောင်ကြီးလောင်းပါလို့ပြောလိုက်တယ်ပုံနာဟာသူ့ရဲ့နွားအကြံပေးတဲ့အတိုင်းတထေးကြီးတယောက်စီသွားပြီးလောင်းကြီးထလိုက်တာပေါ့လဲဆဲပြရမယ်နေကိုရောက်လာပြီးတဲကြောက်စရစ်တွေအပြည့်တင်ထားတဲ့ကုံလဲတရားဟာလည်းလမ်းပေါ်မှာတန်းစီထားပြီးစိတ်ဝင်စားလို့လာကြည့်ကြတဲ့သူတွေလည်းဝိုင်းအောင်နေပြီးပုံနာဟာသူ့ရဲ့နွားကိုကာကျိုးတစားတွေစီရင်ပြီးအမွှေးချိုင်တွေလိမ့်ချဲပေးတယ်။လဲတရားရဲ့ရှေ့မှာနွားကိုတဆင်လိုက်တယ်။နှင်းတန်းကိုလက်ကကင်မြောက်ပြီးဟဲ့ကောက်ကျတဲ့နွားကုံလဲတရားကိုဆွဲပြပြီးတော့လှုပ်လေဆွဲပြစမ်းလို့အော်ဟစ်ချိန်မောင်းလိုက်တယ်။ပုံနာရဲ့ကြမ်းရိုင်းတဲ့အော်ဟစ်တန်းကိုကြားလိုက်ရတဲ့နွားဟာစိတ်ကူသွားတယ်။ငါဟာမကောက်ကျဘဲနဲ့ကောက်ကျတဲ့နွားလို့ဆိုတယ်ဒီလိုဆိုမစွဲဘူးကွာဆိုပြီးနွားကပီခံနေတယ်ဘလို့အော်အော်နှင်းတန်းနဲ့တို့လဲတလမ်းမမမရွေဘူးကုံလဲကြီးဟာကြောက်ချသားသလိုငြိမ်သက်နေတယ်ဒီအခါမှာပုံနာဟာလောင်ကြီးအတပြားတစ်ထောင်ဆုံးရှုံးသွားခဲ့တယ်ပုံနာကစိတ်ညစ်ညစ်နဲ့အိမ်ပြန်လာတာပေါ့ကိုလက်မအီမသားနဲ့အိမ်ရာထဲဝင်လှဲလျောင်းနေလိုက်တယ်နွားကြီးဟာပုံနာနားကိုရောက်လာပြီးဘာဖြစ်လို့အိမ်ရာထဲဝင်လှဲနေရတာလဲလို့မေးလိုက်တယ်ပုံနာကမဲမဲအပြောကောင်းဘာဖြစ်နေလဲဆိုတာတော့မသိဘူးလားအသက်ပြားတစ်ထောင်ဆုံးရှုံးလို့စိတ်ညစ်နေတာဟေသိပြီလားလို့ပြန်ပြောတယ်။နွားကလည်းအတင်ပုံနာကြီးနဲ့ကျွန်ုပ်နေလာခဲ့တာကြားပါပြီ။ကျွန်ုပ်ကြောင့်ဘာတွေပြည့်စည်ခဲ့ဘူးပါသလဲစဉ်းစားကြည့်ပါ။မြေအိုးတစ်လုံးတောင်ကွဲဘူးရဲ့လား။နောက်ပြီးကျင်ကြီးကျင်ငယ်အညစ်အကြေးတွေကိုရောအမြင်မတော်ရမှာစွန့်ချခဲ့ဘူးလားတဲ့။ပုံနာကဒါတွေတခုမှမရှိပါဘူးလို့ပြန်ဖြေတယ်။နွားကဒါနဲ့များဘာဖြစ်လို့ကျွန်ုပ်ကိုကောက်ကျစ်တဲ့နွားလို့ခေါ်ရတာလဲပုံနာကြီးရဲ့စကားဟာကျွန်ုပ်နားလည်းမဝင်ဘူးဒါကြောင့်ဝင်တင်ကုန်လဲတွေကိုမဆွဲပဲပေးနေလိုက်တာနောင်ကိုအဲ့ဒီလိုမဆိုပါနဲ့ကျွန်ုပ်ရဲ့အပြစ်မဟုတ်ဘူးပုံနာကြီးရဲ့အပြစ်သားဖြစ်ပါတယ်နောက်တဖန်အသက်ပြ2000ကျေးထပ်လောင်းပါတယ်ဒါနဲ့ရှုံငေရတဲ့ပုံနာကြီးဟာတထေးစီကိုထပ်သွားပြန်နေနောက်တစ်ချိန်ထပ်ဆွဲပြမယ်ဆိုကအသက်ပြ2000ကျေးလောင်းခဲ့တယ်အပေါ်စီးရထားပြီးဖြစ်တဲ့တထေးကလည်းတေချာပုတ်နိုင်အောင်မှာပဲဆိုပြီးဝမ်းသာစွာလက်ခံခဲ့တယ်။ဒုတိယအကြိမ်ကုံလဲဆွဲပြရမယ့်အချိန်ကိုရောက်လာတယ်။မကျေနပ်ပွဲထနှွေတာမလို့လာရောက်ကြည့်ရှုတဲ့သူတွေလည်းပုံမိုစီကားများပြားနေတယ်။ပုံနာကြီးဟာသူ့ရဲ့နွားကိုလှဲရန်ရဲ့ထိတ်ဆွဲရမယ့်နေရာမှာတက်ဆင်ပြီးတဲ့နောက်နွားရဲ့ကြောကုန်းကိုလက်နဲ့အသားအရပုတ်တက်ပြီး"ကိုင်တားလိမ်မာကြီးရဲ့"မင်းရဲ့အစွမ်းကိုလူတကာအံ့ဩသွားအောင်ဒီနေရာမှာတချီတမောင်းလောက်ပြလိုက်စမ်းပါအောင်လို့ချိုသားစွာပြောလိုက်တယ်။နန္ဒီဝီတာလာဟာလဲကုံတရားကိုပင်မန်းချင်းအလင်းမရှိပဲလွယ်လွယ်ကူကူဗျုံကနေရွေသွားအောင်ဆွဲပြလိုက်တယ်။ဩဘာလက်ခုပ်တန်တွေရှန်ထွက်လာတယ်။ပုံနာကြီးနဲ့မျက်နှာဝင်းထိန်သွားတယ်။လာကြည့်ကြတဲ့ပရိသတ်တွေကလည်းနှစ်သက်သဘောကျပြီးစူးလက်တွေများစွာချီးမြှင့်ခဲ့ကြတယ်။ဒီတချီမှာတော့ပုံနာကြီးပျော်ရွှင်သွားခဲ့ရပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့ဘဝမတည်တဲ့လိမ့်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတုန်းကမြေကမ်းမတစ်ခုအနီးတောထဲမှာနေထိုင်တဲ့လိမ့်ကြီးတစ်ကောင်ရှိတယ်။လိမ့်ဆိုတာလိမ့်ရဲ့သဘာဝအတိုင်းပေါ့။တွားလီယာကိုသူ့ရဲ့အခွန်မမကြီးကိုတည်သွားရတဲ့လိမ့်ပဲ။ဒါကိုအဲ့ဒီလိမ့်ကအတော့ကိုမကျင်မနက်ဖြစ်မိတယ်။စိတ်ညစ်စရာကောင်းလိုက်တာ။ဘဝမှာဖြစ်เสียအကောင်တတော်ဝရီတလောက်မျိုးစုံနေပါလျက်နဲ့လိမ့်ဖြစ်ရတယ်လို့ဟိုမြောက်ကိုကြည့်လိုက်စမ်းလွလွလလပ်ဟိုခုံဒီခုံနဲ့နောက်ပြီးဟိုစင်ကိုကြည့်စမ်းပါဦးအကောင်ကြီးတလောက်ပြပြလွှားလွှားဘယ်သွားရမလဲ
ငါတတော်မြန်နေအစွန်ဆုံးငါရဲ့ရင်းနေကုန်းနေလိုက်တရဝါတူတဲ့ဖားကိုပဲကြည့်လိုက်ပါဦးရေထဲမှာကူရာကျွမ်းလို့မြန်လို့လူတွေကဖားကိုလိုတော့ခေါ်ရတဲ့နီးနဲ့လူတွေကိုဆက်ရပြန်လှုပ်ပစ်လိုက်သေးတယ်ကုန်းပေါ်မှာလည်းကြည့်လိုက်စမ်းလေထဲမှာပြန်သွားတဲ့ပိုးကောင်ရင်ကောင်ကိုခုန်ဟက်လို့ငါမှာတော့အပေါ်ကပြန်သွားတဲ့ကောင်ကိုခုန်ဟက်ဖို့နေနေတတ်တာ ငါကြောပေါ်မှာလာနာတဲ့ကောင်ကိုယ်တော်လှမ်းဟလိုမရဘူးလေလေကြီးခမယာသူ့ဘဝကိုသူအဲ့ဒီလိုအကြီးအကျယ်စင်ငင်နေခဲ့တယ်။မြန်မြန်တွတ်တွတ်မသွားလာမလှုပ်ရှားနိုင်တဲ့အကြောင်းရင်းကိုစဉ်းစားကြည့်လိုက်တော့ဒီကြောပေါ်တင်ပြီးခြေလက်တွေဆွတ်ထဲထားရတဲ့ထန်းထားရတဲ့အခွန်ကြီးကိုပါတရေခံဖြစ်မြင်ရမိတယ်။လေကြီးကဒီအခွန်ကြီးဒါမရှိရင်ရုံကတော့ငါ့ကိုအဘလို့ခေါ်ရမေး။ ငါအဲ့ဒီလောက်တွတ်မှလို့နှိမ့်တိုင်းစဉ်းစားနေမိတာပေါ့ကိုရဲ့ပကတိဘဝကိုသဘောမတွေ့အမြဲစိတ်ညစ်နေတော့အဲသဘောပေါက်အောင်ပြောရရင်လူဖြစ်ပြီးတော့လူဖြစ်နေရတာကိုစိတ်ညစ်နေပုံစံနဲ့စိတ်ညစ်နေတော့သူဘဝကိုသူပို့လို့သဘောမတွေ့ဖြစ်လာတယ်ဒါနဲ့သူရဲ့နီးစရာမိတ်ဆွေတွေကိုဆွေးနွေးတိုင်မင်းနေဒီမှာကိုရှေယုံကျုပ်ဒီအခွန်ကြီးကိုချွတ်ချင်နေပြားတယ်ရွှေယုံကလည်း ခမရရဲ့တဘာဝအခွန်ကြီးကိုချွတ်ချင်နေလားဘာဖြစ်လို့လဲလိတ်ကုန်တွေဈေးကောင်းရတယ်လို့ကြားလို့လားလို့မေးတာပေါ့လိတ်ကြီးကလည်းဟာပောက်ကရရီကျုပ်သားကြီးကိုထမ်းထားရတာစိတ်ညစ်လို့ပြားလို့ပြန်ဖြေတယ်လိတ်ကြီးရဲ့စကားကြောင့်ရွှေယုံကဘာပြောရမလဲမသိဖြစ်သွားတယ်ခမရကဒီအခွန်ကြီးရှိနေလို့လိတ်ဖြစ်နေတာပေါ့ဒီအခွန်မရှိရင်ခမရလိတ်ပဲဟုတ်တော့မလဲတဲ့လိတ်ကြီးကလည်းတော်စမ်းမှာဗျာ ဒီအခွန်ကိုဘလုံးခေါ်ကြတယ်လို့မေးတယ်။ရွှေယုံကလည်းလိတ်ခွန်လို့ခေါ်တယ်လို့ဖြေတယ်။လိတ်ကြီးကကြုတ်ကိုကြတော့ဘလို့ခေါ်တယ်လို့ထမေးတယ်။ရွှေယုံကလိတ်လို့ခေါ်တယ်ကလေး။အဲ့ဒီတော့လိတ်ခွန်ကြောင့်ကြုတ်ကလိတ်ဖြစ်နေတာလား၊ကြုတ်လိတ်ဖြစ်နေလို့ဒီဟာကလိတ်ခွန်ဖြစ်နေတာလားလို့မေးတယ်။လိတ်ကြီးရဲ့စောတကတမှုကြောင့်ပညာရှိလို့နာမည်တွင်နေရွှေယုံရဲ့အုံနောက်ထဲဘာဖြစ
င်ဘူးလေဒါကြောင့်ဖြည်းဖြည်းပဲထွက်သွားတော့မှရွှေရုံကလိတ်နဲ့လိတ်ခေါ်ဘယ်ဟာအဓိကကြားတယ်လဲဆိုတာကိုစဉ်းစားရင်အုံနာဟက်ပွိုင်းဖြစ်ကြံခဲ့တယ်လေကြီးကသူ့မိတ်ဆွေမြောက်ကိုမေးပြန်တယ်ကျုပ်ဒီခွန်ကြီးကိုချွတ်ချင်းနေဗျာဘယ်လိုလုပ်ချွတ်ရမလဲတဲ့မြောက်ကတော့ဘာကြောင့်ရင်ဘယ်ဟာကြောင့်နေစူးစမ်းမေးမြန်းမနေဘူးလက်မြန်ချေမြန်အကောင်ဆိုတော့ပရတီကဲကြကြမြန်မြန်ထက်ထက်ပဲအကြံပေးလိုက်တယ်ဆွဲချွတ်ဗျာကြောက်တုံးနဲ့ဝင်ဆောင်ချွတ်ဗျာခမရမဆောင်ခွဲနိုင်ရင်ကျုပ်ကြောက်တုံးနဲ့ထူခွဲပေးမယ်တဲ့မြောက်ညူကအင်မတန်အကျိုးဆောင်ခြင်းလိုပါဆိုတဲ့ပုံစံနဲ့ကြောက်တုံးကြီးတုံးကိုကောက်ဆွဲလိုက်တယ်လက်ကြီးကကမန်းကန်တားလိုက်ရတယ်နေပါဦးဗျာနေပါဦးအရီလိုထူခွဲရင်ကျုံနာမှာပေါ်တယ်။မြောင်ညိုကနာတာမနာတာတော့ကျုံမသိဘူး။ခမ ्या ကကျွတ်စီခြင်းရင်ကျွတ်စီရမယ်ဒါပဲလို့အပြက်အာမခံလိုက်တာပေါ့။လေကြီးကဟာမဖြစ်သေးပါဘူး။ခမ ्या ပြောသလိုလုံလို့လို့ဆိုပြီးပြောပြောဆိုဆိုမြောင်ညိုကြီးအနာကခတ်တွတ်တွတ်လလာတယ်။ခတ်တွတ်တွတ်ဆိုပေမဲ့သူ့အတွက်ခတ်တွတ်တွတ်ကတခြားသူတွေအတွက်တော့ခတ်နေနေပဲ။ခဏကြာတော့မြေခွေးတစ်ကောင်နဲ့ဆုံနေဘလို့လဲကိုရွှေလေးကြီးငိုင်းတိုင်းတိုင်းနဲ့ဘာဖြစ်နေတာလဲလို့လေးကြီးကိုလှမ်းမိတယ်။လေးကြီးကခမ ्या ကိုပြောရမှခက်ကြောက်ကြောက်ပဲခမ ्या ကစိတ်ချရတဲ့ကောင်မဟုတ်ဘူးလို့ပြန်ပြောလိုက်တာပေါ့။မြေခွေးကလည်းစိတ်မကောင်းဟန်နဲ့ဟာဗျာခမ ्या ကမြေခွေးဆိုကောက်ချစ်တယ်လို့တခြားသူစကားကိုယုံပြီးတရက်သေးမပြောပါနဲ့ဗျာ။မကောက်ချစ်တဲ့မြေခွေးတွေလည်းရှိပါတယ်လို့ပြောလိုက်တယ်။လေးကြီးကလည်းမကောက်ချစ်တဲ့မြေခွေးတော့ကြုံမတွေ့ဘူးပါဘူးလို့ပြောလိုက်တယ်။ကြုံလည်းမကြားဘူးဘူးလို့ဆိုပြီးပြန်ပြောတာပေါ့။မြေခွေးရဲ့စကားကြောင့်လေကြီးကမြေခွေးကိုပူကြည့်ကြည့်လိုက်တယ်။မြေခွေးကဆက်ပြောတယ်။ဒါပေမဲ့မပူပါနဲ့ဗျာ။ကြုံခမည်းကိုဘလို့အနေရဲမှမပြူပါဘူး။စားခွင့်ရတော့မစားပါဘူးတဲ့။လေကြီးကတကယ်ပြောတာလားလို့ပြန်မေးတယ်။မြေခွေးကလည်းတကယ်ပြောတာလေသားကသွေးမတန့်သူနဲ့မတည့်ဘူးတဲ့လို့ပြန်ဖြေလိုက်တယ်။လေကြီးကခမ ्या ကသွေးမတန့်ဘူးလားလို့မေးတယ်။မြေခွေးကမတန့်ဘူးထင်တာပဲလေ။ကို့အကြောင်းကိုအတိဆုံး။ကျုပ်တို့လောက်ကောက်ကျင်ညက်ပတ်သူတွေသွေးမတန့်ဘူးထင်တာပဲလို့ဖြေတယ်။လေကမြေခွေးရဲ့စကားကိုသဘောကျသွားပြီး
ကိုကိုကိုတီတာပညာရှိပဲတဲ့အဲ့ဒီတော့ခမားကိုကျုံအကူအညီတစ်ခုတောင်းခြင်းနဲ့လို့ပြောလိုက်တယ်။မြေခွေးကစိုးစမ်းပါအောင်ထူးထူးခြားခြားမြေခွေးကိုအကူအညီတောင်းနေဆိုတော့ကျုံလိုကောင်းကိုယုံယုံကြည်ကြည်အကူအညီတောင်းတဲ့အတွက်ကျုံကလည်းခမားရဲ့ယုံကြည်မှုကိုမစော်ကားပဲရိုးရိုးသားသားအကူအညီပေးမယ်။ပျော်ပါလေတဲ့။လေကြီးကကျုပ်ဒီလက်ခွန်ကြီးကိုချွတ်ပြီးလွတ်လွတ်လပ်လပ်နေခြင်းနဲ့ဗျာ။အဲ့ဒါဘလို့လို့ရမလဲလို့မေးလိုက်တယ်။လေဒီရဲ့စကားကြောင့်မြေခွေးခေါင်းကုတ်သွားရတာပုံ။မြေခွေးကခတ်တာပဲ။ခမားကတောင်းမေတောင်းတော့တကယ့်အကူအညီပဲ။ရေစိမ်ပြီးနေရင်မရဘူးလား။ရေစိမ်နေရင်ပြော့မသွားဘူးလား။အဲ့ဒီလိုဆိုရင်ချွတ်လို့ရမှာပေါ့လို့မေးတယ်။လေကြီးကလည်းမရဘူးဗျာ။ကျုပ်တို့ကမွေးကလေးကရေပြင်းစင်းလာတဲ့ကောင်းလေး။ရေပြင်းထဲမှာအနေများနေတာဘာမှဖြစ်တာမဟုတ်ဘူးလို့ပြန်ဖြေလိုက်တယ်။မြေခွေကခမည်းအဖြစ်ကတော့သရဝါချင်းချင်းမကူညီနိုင်တဲ့ကိစ္စဖြစ်ပြီးထင်တယ်။တော်နဲ့ထဲမှာရသေကြီးတပါးလည်းရှိတယ်။အဲ့ဒီရသေကြီးကအာလုံတည်တယ်။အာလုံတက်တယ်တကိုးလည်းရှိတယ်။သူ့စီသွားအကူညီတောင်းလို့နောက်ဆုံးပြောလိုက်တော့ပေါ့။လေကြီးကတော်တော်ဝေးသလားလို့မေးတယ်။မြေခွေကဝေးတာတော့တော်တော်ဝေးတာပဲ။ခမရရက်အတော်ကြာသွားရအောင်မယ်ခကြီးကလည်းကြံ့နေတောတဒံတောင်တဒံရေတဒံကုန်းတဒံပဲလို့ဆက်ပြောလိုက်တယ်လေကြီးကသွားမယ်ဗျာဘလို့ပဲဖြစ်ဖြစ်ကျုပ်ကဖြစ်ချင်တဲ့သူကိုလို့ပြောပြီးမြေခွေးကြီးလမ်းညွှန်တဲ့အတိုင်းခကြီးချမ်းကြီးကိုထွက်လာခဲ့တယ်ဒေါ်ကလည်းနက်ကနက်ချမ်းကလည်းကြံ့တော့ပို့ပြီးကြံ့ပို့ပြီးရိုင်းတဲ့တိရိစ္ဆာန်တွေနဲ့တွေ့တာပေါ့အဲ့ဒီအချိန်မှာလေကြီးဟာသူ့ရဲ့အခွန်တွေကိုခြေလက်ခေါင်းသွင်းပြီးတော့ငြိမ်နေလိုက်တာပဲအမတ်တမဲဆိုသူ့ပုံစံကကြောက်တုံးကြီးနဲ့တူတာကိုသူ့ကိုလိမ်မှန်းတီးပြီးအန္တရာယ်မပြုရင်တောင်မှသူ့ကိုစွဲလန်လို့မရအောင်မြဲမြဲခြေကုပ်ပြီးတော့ငြိမ်နေလိုက်တယ်သူ့ပလက်လန်သွားရင်ရက်ကန်ရက်ကန်နဲ့ဘာမှတနိုင်မှာမဟုတ်တော့ဘူးတေယုံပဲရှိတယ်အဲ့ဒီလိုရက်ပေါင်းများစွာခရီးနှင်လာတဲ့လေကြီးဟာနောက်ဆုံးတော့ရသေကြီးရဲ့ကျောင်းနေငန်းကိုရောက်သွားတယ်။ကျောင်းနေငန်းရှိမှထိုင်နေတဲ့ရသေကြီးကိုတွေ့လိုက်ရတယ်။ရသေကြီးကတကိုးရှင်မဟုတ်လား။အဲဒီတော့လေကြီးကိုတွေ့လိုက်တာနဲ့လေကြီးရဲ့လာရင်ကျောင်းရင်ကိုတီးလိုက်တာပုံ။ဒါကြောင့်လေကလေးမင်းကကိုဘဝကောင်းကွက်ဆိုးကွက်ကိုတော့မသိဘူး။ဒါပေမဲ့မင်းကိုတရားချစကားနဲ့ပြောပြလို့ကတော့မင်းနားလည်လက်ခံမှာမဟုတ်ဘူး။ဒီတော့မင်းလိုချင်တဲ့အတိုင်းမင်းရဲ့အခွန်ကိုချွတ်ပေးမယ်လို့ပြောပြီးပျော်ပျော်ဆိုးဆိုးဂါရာတစ်ခုကိုယူဆလိုက်တာနဲ့လေကြီးရဲ့အခွန်ဟာသူ့ခန္ဓာကိုယ်ကအလိုလိုကျွတ်သွားတယ်။ခန္ဓာကိုယ်ပျောင်ပျောင်နဲ့လေကြီးကတသက်ပုံလေကြီးကအင်မတန်ဝမ်းသာသွားတယ်။သူ့လိုအင်ပြေဝါပြီပုံ။သူဟာလေကြီးကိုရသေးကြီးကိုဦးချပြီးတော့ပြန်ထွက်လာခဲ့တယ်။လေခွန်ကိုတော့ဒီတိုင်းထားခဲ့တယ်။သူ့အနေနဲ့လေခွန်ကိုအမိုက်လိုပဲမြင်နေပုံ။လေကြီးကအပြန်ခရီးစားထွက်ပြီးမကြခင်မှာပဲဒုက္ခကြုံပါလေရော။ကြာကြီးတကောင်ကအမဲလိုက်ထွက်လာတာကိုတွေ့လိုက်ရတယ်။ကြာကြီးကလည်းလေရဲ့အနံ့အသက်ကိုရတယ်။ဟာဘာကောင်လဲမသိဘူးဒီအနံ့အသက်မျိုးမရဘူးပါဘူးတဲ့။လေကမြကြောက်ကြောက်လန့်လန့်နဲ့ခေါင်းရှူလက်ရှူခြေရှူလိုက်တယ်။ဒါပေမဲ့သူ့မှာအခွန်မရှိတော့တာကိုသတိရသွားပြီးဟာဒါဆိုငါ့မှာဘာကာကွယ်မှမရှိတော့ဘူးဘလို့လို့ရပါမလဲဆိုပြီးပြူပြူပြဲပြဲကြည်လိုက်တယ်။သူ့အနေနဲ့မြေပြင်ထဲကိုတွင်းတူးပြီးဝင်လို့ရအောင်လဲသူ့ရဲ့ခြေလက်တွေကတဲပြင်မှာဒါရက်လို့ရတဲ့ခြေလက်တွေဖြစ်နေတယ်။ဒါနဲ့ခြုံဘုတ်တစ်ခုတည်းကိုပြေးဝင်သွားတော့အောက်မလီစိုးလိုက်တာနားလိုက်တာဒါနဲ့အပိုင်ခံရတာကြာနေတာပဲလို့အော်ရကိန်းဆိုင်သွားရုံတကယ်တမ်းကတော့ခြုံဘုတ်ကအရွက်တွေအကိုင်းတွေကရိုးရိုးပါပဲခြုံဘုတ်တောင်မဟုတ်ပါဘူး။ဒါပေမဲ့လေကြီးရဲ့အသားကအင်မတန်နှုတ်ဖက်နေတော့နည်းနည်းလေးထီတာနဲ့များများနာတာပေါ့ကြာကြီးအတွက်ကတော့ဒီခြုံဘုတ်လောက်ကအသေးမွှားပဲကြာကြီးကခြုံဘုတ်ကိုလက်နဲ့အသားဖြဲကြည့်လိုက်တယ်လေကလေးကကြောင်လန်တကြားနဲ့ဆက်တိုးဝင်သွားတော့ကံကောင်းထောင်မှပြီးတွင်းတစ်ခုလေးကိုဒလိတ်ကောက်ခွင်းကြာကျွေးသွားတယ်တွင်းကစင်ကြီးလျှောလေးဖြစ်နေတော့အသားလေးလိတ်စင်းသွားပေမဲ့နှုတ်လာတဲ့လေအတွက်တော့အသေးဆက်ဆက်ခါအောင်နာတဲ့အဖြစ်ပုံလေကြီးကိုမြင်လာရတဲ့ကြာကြီးကမျက်တောင်မခတ်ဖြစ်သွားတယ်။ခေါင်းလုံးလုံးလေးလယ်ပင်ကရှိရှိညလုံးကပြူပြူကိုယ်လေကလုံလုံခြေလက်ကတူတူနဲ့ဘလို့ကောင်လဲမသိဘူး။ငါတခါမှမမြင်ဘူးဘူး။တွင်ထဲဝင်သွားတာမှင်စာပဲဖြစ်ရမယ်။
ဝေဝေရှောင်မှလို့တွေးပြီးလှည့်ထွက်သွားတယ်။ကြာကြီးထွက်သွားပြီးအတန်ကြာတော့မှလက်ကြီးလည်းတွင်းထဲကနေပြန်တက်လာနိုင်ခဲ့တယ်။သူတကိုယ်လုံးလည်းသွေးရည်ချင်းချင်းရဲနေတော့တာပေါ့။လက်ကြီးကဒုက္ခပဲ။အခုမှမကြုံဘူးတာတွေဖြစ်နေရပါလားလို့ညီးသွားပြီးခရီးဆက်လာခဲ့ပြန်တယ်။အခွန်ရှိတာနဲ့မရှိတာရဲ့အကျိုးကိုနည်းနည်းတော့စဉ်းစားစားပြူလာခဲ့တာပေါ့။သားနဲ့ညာဘက်ရောက်တော့အိပ်ဖို့ပြင်ရောဒုက္ခပါပဲငါဘမအိပ်ရမလဲအရင်တုန်းကတော့ငါအိပ်ပျော်နေတော့ငါကိုဘသူမှမလန်းနိုင်အောင်ကြောက်တုံးမိနာကပ်ပြီးခေါင်းလက်ရှိုးလိုက်ရင်ပြီးရောခေါင်းလက်ကိုပဲရှိုးရပါမလဲတဲ့လက်ကြီးခမအဲ့ဒီတညာလုံးသူ့ကိုတကောင်းကောင်းကများရန်လာပြုမလားလို့တထိတ်ထိတ်နဲ့အိပ်မပျော်နိုင်ခဲ့ဘူးသားနဲ့အဲ့ဒီအခွန်ကြီးကထန်းထားရတာလေးပဲမဲလေးမေသာလေးသာအတော်အသုံးဝင်သားပဲလို့တွေးစားပြူလာတယ်။နောက်တနေ့ကျတော့လေကြီးဟာကုန်းအတိုင်းမသွားပဲမြစ်အတိုင်းစုံစင်းသွားရင်ပိုအန်နေရဲကင်းနိုင်မယ်လို့ဆုံးဖြတ်ပြီးရေထဲကိုဆင်းလိုက်တယ်။ရေထဲရောက်တာနဲ့ဒုက္ခတစ်မျိုးကြုံပါလေရော။ငါလေးတွေကဟဲ့ဒီကောင်ဘာကောင်လဲဆိုပြီးဟိုဘက်ဒီဘက်ကကတ်လာပြီးတို့လားစိန်လားလှုပ်တယ်။မနေကဒဏ်ရာတန်ချက်တွေပွားနေသေးတဲ့ခန္ဓာကိုယ်ပေါ်မှာဒဏ်ရာတွေထက်ကြကုန်တာပေါ့။လေကလည်းအသေးအတန်းငါလိတ်ပါကွာလိတ်ပါလို့អော်လိုက်ရတယ်။ငါတွေကလိတ်ဆိုရင်ဘမလဲမင်းအခွန်မင်းကကုန်းဘော်ကတရဝါရေတရဝါရောင်းဆောင်နေရပဲနေမယ်လို့ပြန်ပြောတယ်။လေကလည်းမကြင်မနဲ့နဲ့ဟာပောက်ကရရမင်းတို့ရေထဲမှာဘာတွေကောင်းလို့ကုန်းတရဝါကရေထဲဆင်းရမှာလဲလို့ပြန်ပတ်လိုက်တယ်။ငါတွေကအောင်မယ်ရေတော်ဝါရီပူကောင်းလို့လူတွေရေထဲစင်ငါးရီဖမ်းပြီးငစိမ့်တဲ့တွေတထဲပြက်ကုန်တာမဟုတ်လား။တွားမင်းငါတို့ကိုတသက်ညာစားဖို့လာတဲ့ကောင်းလို့ဆိုပြီးဝိုင်းကြိုက်ကြလို့လက်ကြီးလည်းကုန်းမော်ကိုပြန်ပြေးတလာရတယ်။ကုန်းပေါ်ရောက်ပြန်တော့လေမြောက်တွေတောင်းချမ်းတဲ့အဖြစ်နဲ့ကြုံရတယ်။တကောင်နဲ့တကောင်အုံသီးတွေနဲ့ပြစ်ပေါင်းနေတော့အုံသီးတွေတောင်ဆက်မှာမော်မော်ပန်ပန်ဝတ်ပြီးငြိမ်နေတဲ့လိန်နာကြလာတာပေါ့။လက်ကြီးကဘုတ်တော့အဲ့ဒီအုံသီးမှန်ရင်တော့ငါအသက်ပြုတ်သွားမှာပဲအရင်တုန်းကဆိုအခွန်နဲ့လျော်နေလိုက်လို့ကတော့ဘာအုံသီးကြကျင်တယ်လို့ကြဘာမှကြောက်စရာမရှိတော့ဘူးတဲ့လက်ကြီးဟာအဲ့ဒီလိုနောင်နာရပြီးတော့ရသေကြီးစီကိုပြန်လာခဲ့တယ်သူမှအခွန်မပါလို့ခတ်တတ်တတ်သွားနိုင်ပေမယ့်အခွန်မရှိတဲ့အတွက်အနေရဲ့ပူကြီးမှရှောင်ရတင်ရတာများပြီးခရီးမတွင်ဖြစ်လာတယ်နောက်ဆုံးမှာတော့ရသေကြီးရဲ့ကျောင်းသင်ကန်းကိုရောက်သွားတာပေါ့သူရဲ့အခွန်ကြီးကိုသူ့ထားခဲ့တဲ့အတိုင်းမြင်လိုက်ရတော့သိဝမ်းသာသွားတယ်။ဒါနဲ့ရတိကြီးကိုရတိကြီးလှုပ်ပြလိုက်ပြီးမှန်နေတာလို့မေးတယ်။ရတိကြီးကမင်းပြန်လာမင်းမှန်းသိလို့အသင့်ထားလာတာပဲ။ကဲအခုမင်းအခွန်ရဲ့တန်ဖိုးကိုသိပြီမဟုတ်လား။မင်းတို့တရဝါတွေအားလုံးရဲ့အားနည်းချက်ကတော့ဒါပါပဲ။ပိုင်ဆိုင်တဲ့ပစ္စည်းတစ်ခုမရှိတော့အဲ့ဒီပစ္စည်းရဲ့အကျိုးကိုမြင်တတ်တယ်သိတတ်တယ်။တရဝါတိုင်းတရဝါတိုင်းမှာသဘာဝပေးအချက်တွေရှိတယ်။လေတကောင်ကမြောက်တကောင်လိုတပင်တက်ချင်လို့မရဘူးမြောက်တကောင်ကလည်းလိတ်လိုရေကူးချင်လို့မရဘူးကြားတကောင်ကလည်းငှက်တကောင်လိုမိုးအောင်ပြင်ချင်လို့မရဘူးရေနေကုန်းနေလေးနေတော်ဝါချင်းတူတူတောင်ဝေလငါးကငမန်းဖြစ်ချင်လို့မရဘူးစင်ကချင်းသေးဖြစ်ချင်လို့မရဘူးကြီးကန်းကစွန်ဖြစ်ချင်လို့မရဘူးအကောင်တိုင်းကောင်တိုင်းမှလည်းတခြားကောင်တွေမရနိုင်တဲ့ပါရမီအရေးအသွေးအစွမ်းအစာအကျိုးပေးအခြေအနေတွေရှိတဲ့ဆိုတာကိုသဘောပေါက်တဲ့တယ်။အဲဒီလိုရသေးကြီးကဆုံးမလိုက်တော့ကို့ဘဝအကျိုးပေးချက်အကောင်းဆုံးကိုမတိတတ်ခဲ့တဲ့လက်ကြီးဟာကောင်းကောင်းသင်ခံစာရသွားတယ်။ရသေးကြီးကိုရှခိုးကတော့ပြီးတော့ပြန်လာခဲ့တယ်။အပြန်ခရီးမှာတော့သူ့အခွန်တွေရှိနေတဲ့အတွက်ကြောင့်သူ့အတွက်ဘလောက်အကျိုးရှိတယ်ဆိုတာကိုလက်တွေ့ကြကြထမှန်တိခွင်ရလာပါတော့တယ်ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။